ได้ဖြစ်ပါတယ်ဟုတ်ကဲ့ပါအမမဖူးပွင့်နဲ့မတ်သက်စုမင်္ဂလာပါရှင်အမအမတို့မင်္ဂလာပါဟုတ်ကဲ့အမဆိုတော့ညီမတို့ဒီအာ session လေးကိုမဖွင့်ခင်ပါဗောနော် participant တွေဘက်ကလည်းဒီအမတို့နှစ်ယောက်ရဲ့ story လေးကိုတို့အရင်စိတ်ဝင်စားနေကြတယ်ရှင်ဆိုတော့အမတို့ပေါ့နော်ဒီမြန်မာနိုင်ငံမှာဆိုရင်ဒီစိုက်ပျိုးရေးနဲ့ကြောင်းပြီးသွားတဲ့လူငယ်တွေရပေါ့နော်လုပ်ငန်းအခွင့်အလုပ်ကိုင်ခွင့်လန်းတွေရှိကြတယ်ပေါ့ဥပမာဒီဆေးကုမ္ပဏီတွေမှာလုပ်မလား NGO တွေမှာလုပ်မလားဒါမှမဟုတ်တက္ကသိုလ်မှာပဲပြန်ပြီးကျူတာလုပ်ကြမလားပေါ့နော်နိုင်ငံခြားကိုထွက်မယ်ဆိုရင်လည်း Israel ကိုသွားမလားဂျပန်ကိုသွားမလားအဲ့လို fight ဆရာနိုင်ငံတွေ chance တွေရှိတယ်ပေါ့နော်အဲ့ထဲမှာပထမအဆုံးအနေနဲ့ပေါ့နော် map ဖူးပွင့်အနေနဲ့ပေါ့နော်ဒီဂျပန်ကိုပေါ့နော် personal story လေးအရာဘာကြောင့်ရွေးချယ်ဖြစ်ခဲ့လဲဆိုတာလေးကိုပြပြပေးပါအောင်ရှင်ဟုတ်အမပေါ့နော်အစတော့အမဟိုဟာအမတို့ final year မှာတော့အမနှစ်ခုလျှောက်တာ Israel နဲ့ Japan နဲ့ဆိုရင်နှစ်ခုလျှောက်တာအဲလျှောက်တာမှာဟိုမှာဟိုတစ်ချက်ပြန်စဉ်းစားကြည့်လိုက်တော့ Israel ကကျွန်တော်ရာသီဥတုကတအားပူတာလဲပါတာဟို green house ကြီးအရင်ပူတာပူချမ်း60လောက်ဆိုပြောတစ်နှစ်လဲတစ်နှစ်ပဲဆိုအဲ့ဒါကလုံနိုင်မှာမလားဘောနော်အဲ့ဒါ Japan မှာကြောက်လဲကိုစီနီယာတွေအများကြီးပဲဟိုကျွန်တော်တခုခုကိုအဆင်မပြေရခါညာရှိလဲအဆင်စီနီယာတွေရှိတော့ဟိုဟာဖြစ်တယ်ဘောနော်အကူညီရတယ်ပြီးတော့ Japan ရဲ့ရာသီဥတုလည်းကြိုက်တယ်ပြီးတော့ဂျပန်နိုင်ငံရဲ့အလိုမျိုးသူရဲ့လိုတိုးတက်တာတွေလည်းကြိုက်တယ်ပေါ့နော်အလိုမျိုးအဲဒါကြောင့်မှဂျပန်ကိုယူလိုက်တာဟုတ်ကဲ့ပါအမဆိုတော့အမအနေနဲ့ကဂျပန်ရဲ့တိုးတက်မှုတွေကိုကြိုက်တယ်စိတ်ဝင်စားတယ်ပေါ့နော်အဲ့ဒီအနေနဲ့အမဂျပန်ကိုရွေးချယ်ပြစ်ခဲ့တယ်ပေါ့ဆိုတော့မက်သက်စုအနေနဲ့ရောအဲဘာကြောင့်ပေါ့နော်အမဂျပန်ကိုရွေးချယ်ပြစ်ခဲ့လဲပေါ့ဟုတ်ကဲ့အမတော့ကြောင်းတက်ကလေးကဂျပန်ကိုစိတ်ဝင်စားတယ်ပေါ့နော်အဲသူရဲ့နေထိုင်မှု lifestyle နဲ့ကြိုက်တယ်ပြီးတော့အလောက်ကိုင်းခွင်လန်းပေါ့နော်တခြားနိုင်ငံမှာတော့မလုပ်ဖို့ပြင်မဲ့ဂျပန်ကျတော့အလောက်ကိုင်းခွင်လန်းပို့ပြီးတော့မှလည်းများတယ်ပေါ့နော်ကိုစူးစမ်းရင်စူးစမ်းသလောက်အဲဘယ်လိုပြောမလဲလဲပဲတစင်တက်တယ်ပေါ့နော်လဲပဲလဲတစင်တက်တယ်အဲပြီးတော့ရွေးချယ်စရာလမ်းနေလဲညားတယ်ပေါ့နော်ဒီကိုကဆက်ပြိုးရေးနဲ့သွားလို့ဆက်ပြိုးရေးတစ်ခုထဲတောက်လျှောက်လုပ်ရမယ်လို့လည်းမဟုတ်ဘူးပေါ့နော်တခြားကိုရဲ့ရွေးချယ်ပြီးတော့မှမိသားတွေပါရွေးချယ်ပြီးတော့မှအဲဆောင်မွေးတွေပါဖြည့်ပြီးတော့မှအဲ့ဒီတခြားစိတ်ဝင်စားတယ်ဥပမာ management ဘိုင်းစိတ်ဝင်စားတယ် business ဘိုင်းစိတ်ဝင်စားတယ်ဆိုလို့ရှိရင်အဲ့ဒါတွေနဲ့ပတ်သက်တဲ့သင်တန်းတွေပေါ့နော်အခုအလုပ်တွေပါတယ်လုပ်ရင်းနဲ့လေ့လာပြီးတော့မှတခြား company တွေပေါ့နော်ကိုယ့်အတွက်အခွင့်အလမ်းတွေပါတယ်အများကြီးရှိတဲ့အတွက်ကြောင့်မို့ဂျပန်ကိုရွေးချယ်ဖြစ်ခဲ့တာပါဂျပန်မှာမဟုတ်ဘူးဗေနိုင်ငံမဆိုမသွားခင်မှာညီမတို့အနေနဲ့ပြင်ဆင်မဲ့အပိုင်းတွေအများကြီးရှိတယ်ပေါ့နော်ဘာသာစကားတွေရှိမယ်ပြီးတော့မှအဲ့နိုင်ငံသွားဖို့လိုအပ်တဲ့ဒီ visa process ဒီအခါကျတော့ဒီအလုပ်ကိုင်ဆိုလဲဘလို agency နဲ့ချိတ်တယ်ပေါ့နော်အခုနောက်ပိုင်းမှာဆို agency ကလည်းအဲ့လိုလူတွေပေါ်လာတာတို့အဲ့လိုမျိုး trustworthy မဖြစ်တာတွေလည်းအများများတယ်ဆိုတော့ပေါ့နော်အမားတို့ကရောဘလို၄ချိတ်ဆက်ပြီးတော့သွားခဲ့တယ်ဆိုတဲ့အားလေးနဲ့ပတ်သက်ပြီးတော့ပေါ့ဟုတ်အဲ့လေးမသွားခင်ပြင်ဆင်ရတဲ့အပိုင်းတွေလည်း share ပြပါဦးရှင်ဟုတ်ဟုတ်ကဲ့ပါတော့အမားတို့တော့ကကြတော့ကျောင်း2019မှာစပြီးရပေါ့နော်စပြီးရအချိန်မှာဒီအမတို့အခုလုပ်နေတဲ့ကုမ္ပဏီကကြတော့အာတက်ကိုအော်ပရေရှင်းပေါ့နော်ကပ္ပရှိကိကိုင်ရှာအရူဘူစုကိကံပေါ့နော်သူကအဲသူနဲ့ချိတ်ဆက်ပြီးတော့မှကုမ္ပဏီနဲ့ဓာတ်ရိုက်လာခေါ်တာပေါ့နော်လာခေါ်ပြီးတော့မှအဲ့လို join နဲ့အတွက်ကြောင့်မလို့အဲလုပ်ရတဲ့ process ပေါ့နော် visa လျှောက်တာတို့ COE လျှောက်တာတို့ကကုမ္ပဏီကနေပြီးတော့မှအကုန်တာဝန်ယူပြီးတော့လျှောက်ပေးရယ်ပေါ့နော်ကိုကတခုလုံးရမှာလိုအပ်တဲ့ဟာတွေပေါ့နော်ဥပမာအပြင်ကောင်းမောင်းလိုင်စင်တို့ passport တို့ပေါ့နော်အဲ့အရာတွေကတော့ကိုယ့်ဘာသာနဲ့ကိုယ်စီစဉ်ရရဲကျန်တဲ့အပိုင်းတွေ COE လျှောက်တာတွေ visa လျှောက်တာတွေအဲ့အရာတွေကကြောင့်ကုမ္ပဏီကနေပြီးတော့အကုန်တာဝန်ယူပြီးတော့လုပ်ပေးရယ်ပေါ့နော်ပြီးတော့တင်နန်းတက်ရတာကဥပမာကုမ္ပဏီကပထမဆုံးခေါ်သူတက်မှတ်ထားတာကပေါ့နော် NACAS ဒါမှမဟုတ် GAPT and for certificate ရှိရမယ်ပေါ့နော်ပြီးတော့ပွဲလက်မှတ်တစ်ခုခုရှိရမယ်ဆိုတော့အဲ့လိုမျိုးသတ်မှတ်ချက်လေးတွေတော့ရှိရယ်ဘာလို့ဒါပေမဲ့အဲကုမ္ပဏီကကြတော့လောကအဲတာဝန်ယူမို့တာဝန်ခံမို့အပြည့်ရှိရယ်တရားဝင်ကုမ္ပဏီလည်းဖြစ်တယ်ဘာလို့အဲ့ဒါကြောင့်မလို့အဲယုံကြည်စိတ်ချရတာတော့ရှိရယ်ဒါပေမဲ့ဂျပန်သွားမယ်ဆိုရင်တော့အဓိကလိုတာတော့ဂျပန်ဘာသာစကား
บ่เนาะซาเต็มบ่ฮู้ปูบ่เนาะอบยอเต็มลงมาโรงงานขวยมาลงลุษิญปูพี่รอมาเลยเนียได้ยามเปบ่เนาะอธิกก็รอญี่ปุ่นภาษาสกากาปูพี่รออี้จิบาเดบ่เนาะเอนอกไปจ้าวษิญเนี่ยดีแท้อ่ะโหคอมมูนีเนี่ยปะทะไปติชินน่ะษิญนอกไปเซสชั่นนี่มาเปลี่ยนพี่รอษิญปะต่อมั้ยบ่เนาะโอเคပါမှာဟုတ်ဘက်ဖူးပွင့်ဟာရောအမနေလည်းပြင်ဆင်ခဲ့ရပေါ့အပိုင်းဟိုပါတီထပ်ပြီးတော့ဖြည့်ပြီးပြောရှင်လည်းမသိဘူးရှင်ဟုတ် and ဦးနာအမတက်စုပြောသလိုပဲဘောနော်အမတို့အဓိကအရေးကြီးတာဂျပန်စာအန်ပိုးလက်မှတ်ရှိရမယ်အဲပြောဘွဲလက်မှတ်ပေါ့နော်ဒါဒီဘက်ဂျပန်ရုံးဘက်ကတက်မှတ်ထားတဲ့ဘွဲလက်မှတ်ပေါ့နော်အဲအဲ့ဒါရှိရမယ်ပြီးတော့ကောင်းမောင်းလိုင်စင်ရှိရမယ်အဲ့ဒါဆိုရင်ရှောက်လို့ရတယ်ပေါ့အာပြီးပြင်ဆင်ရမယ့်အပိုင်းကတော့လေဘောပတ်စံဘောเนาะပတ်စံနဲ့အခုကကျတော့ဒေါ်လာစီမြန်မာငွေစီးရကြတာနဲ့ဗာနေဆိုပတ်စံကလည်းပြင်ရမယ်အပိုင်းတွေပါတယ်ဘောเนาะလာမယ်ဆိုရင်လို့အနည်းဆုံး150ဝင်းကျင်လောက်တော့ပြင်ထားမယ်ဘောเนาะပြောနေကိုကအိုင်ဒီယာနဲ့ join me ဆိုတာနဲ့တခြားအလုပ်တွေကလည်းလုပ်လို့မရတော့ဒီစတင်တဲ့အလုပ်တစ်ခုပဲအဲစောက်ချပြီးလုပ်ရဆိုတော့တခြားဘာလုံးမလုပ်လို့မရတော့ဆိုတော့အဲ့ဒါလေးလေကိုကိုထည့်ပြီးစဉ်းစားမယ်ဘောနော်ဟယ်လိုပါမင်းမဟုတ်ကဲ့ပါအမဟုတ်ဟုတ်အမတို့တုန်းကလေဒီပြင်ဆင်ရတဲ့အပိုင်းမှာပေါ့နော်ဂျပန်စကားကိုဘယ်နှစ်လောက်ချိန်ယူပြီးတော့ပြင်လိုက်ရလဲတကယ်ရှင်းဟုတ်အမတို့ကသူများကြီးက N5 N4 ကိုပုံမှန်ဆိုရင်6လတင်ကြတယ်ပေါ့နော်အဲ့ဒီမှာအမတို့ကကြတော့အင်တာဗျူးအမိဝင်ဖြေရတယ်ဗာလဲဆိုအမတို့3လ package နဲ့ level 2ခုကိုတင်လိုက်တာအဲ3လနဲ့တင်ပြီးတော့ဝင်ဖြေလိုက်တာပေါ့နော် netdesk ကိုဝင်ဖြေပြီးတော့ interview ကိုတခါတည်းအောင်သွားတယ်ပေါ့နော်အဲ့လိုမျိုးအဲအကနေပြီးတော့ interview အောင်သွားပြီးတော့အဲ company ဝန်ထမ်းဖြစ်သွားတော့အမတို့ဒီ N3 ကနေ N2 ကိုစတိုက်စတင်ရတယ်အဲ2020 April လောက်ကနေပြီးတော့အမတို့မသွားမချင်းမပြောပါတော့မသွားမချင်းတင်ရတာပေါ့တကယ် N2 level လောက်ထိကတော့တစ်နှစ်လောက်ပဲတင်ရတာပေါ့နော် 3 နဲ့ 2 နဲ့တစ်နှစ်လောက်တင်ပြီးတော့အဲ့နောက်ပိုင်းအမတို့ကဒီ covid နဲ့ဗာနဲ့ခံသွားတော့ဒီ2022 4လပိုင်း5လပိုင်းလောက်ထိပေါ့နော်အဲ့လောက်ထိကိုဒီစာပဲစတိုက်တင်သွားရဆိုတော့အဲပြီးတော့အမတို့မျိုး company နဲ့ join မယ်ဆိုရင်တော့အမျိုးသူ့ရဲ့ပုံမှန် process ပေါ့နော်ဘာမှပြည်ဝင်ခွင့်နေပါတယ်မပိတ်ဘူးပေါ့နော်ယောဂါတွေပါတဲ့အချိန်ကြီးကောင်းတယ်ဆိုလို့ရှိရင်တစ်နှစ်တော့အချိန်ပေးရတယ်ပေါ့နော်ဂျပန်စာတင်ဖို့အတွက်ကကြတော့လေโอเคပါမပြည့်ပြည့်စုံစုံကို sharing လုပ်ပြီးသွားပါတယ်เนาะဟိုဂျပန်ကိုမသွားခင်မှာဆိုရင်မိမိအနေနဲ့ပထမအဆုံးကဂျပန် language ကိုသင်ထားရမယ်ပေါ့เนาะဆိုတော့နောက်ပြီးတော့အမတို့နှစ်ယောက်စလုံးကိုတီးခွင့်ရလိုက်တာက agency ကနေဆက်သွားတယ်ပေါ့เนาะဆိုတော့အမတို့နှစ်ယောက်သွားတဲ့ agency ကအတူတူပဲလာပေါ့เนาะတယောက်တစ်ခုစီသွားကြလာလာပေါ့โอเคအတူတူပဲ agency ဆိုတော့အမတို့ကတော့ company နဲ့ဓာတ်ရိုက်ချိန်ပြီးတော့มาသွားလာဆိုတော့နိဒီကဂျပန်ဘက်ကရှိတဲ့ company ကမြန်မာမှာလည်းအဲရုံးခွဲရှိရယ်ပေါ့နော်အဲ့ဟာနေပြီးတော့တိုက်ရဲချိန်ပြီးတော့มาตွားတာအဲ့လိုမှာတော့ကြတော့โอเคဆိုတော့အမဟိုမက်ပူပွင့်ပြောသွားတာပေါ့နော်ငွေကြေးအနေနဲ့တော့150ပတ်ချာလဲလောက်အာရှိရမယ်ပေါ့နော်ဆိုတော့အဲ့ဒီ150ပတ်ချာလဲကပေါ့နော်အမအနေနဲ့ဒီ company နဲ့ချိန်ပြီးမှအာဒီကုန်သွားပေးရတဲ့ငွေလားပေါ့နော်ဒါမှမဟုတ်ရင်အစဒီကိုစပြီးရဂျပန်သွားတော့မယ်လို့ပြင်ဆင်ကြတဲ့ကပေါ့နော်ဂျပန်ရောက်တဲ့အချိန်ကြီးကုန်ကြစရိတ်လားပေါ့နော်ဟုတ်ကဲ့ပါအဲအဲ့ဒါကကျတော့အရင်ဆုံးအရင်တော့အမတို့ N5 F4 တင်တော့ကအမတို့ရန်ကုန်မှာအမတင်တန်းပြုတ်မှုမိတော့အမတို့ဂျပန်ဆိုင်မှာတက်တာအဲဂျပန်ဆိုင်မှာတက်တော့အဲ့မှာတင်တန်းနေစရိတ်စားစရိတ်တင်တန်းကြီးပါ냐ပေါ့နော်အဲ့ဒီကုန်ကြစရိတ်တွေပါမယ်အဲပြီးတော့ကုမ္ပဏီကိုစ join မိဆိုတာနဲ့အဲမအရာကုမ္ပဏီကိုရန်1030ဆိုတာပါဘူးလေဆိုတော့လင်းလက်မှတ်ဖို့အမတို့ပြောဒီတစ်နှစ်သူတို့တက်မှတ်ထားတဲ့တစ်နှစ်ကာလအတွင်းမှာအမတို့လို့ထောက်ပံ့ကြည့်သဘောမျိုးပေါ့နော်အဲ့လိုမျိုးဘေးရပတ်စံနေကိုအမတို့ဒီဂျပန်ရောက်ရင်ပြန်ဆက်ရမှာကွာအဲအဲ့ဒါရည်ရဲ့ပြီးတော့ဒီကိုမလာခင်အမတို့ဒီနှစ်လစာလောက်ဒီဟိုကနေယူခဲ့ရတယ်ပေါ့နော်နှစ်လစာလောက်ကြိုယူခဲ့ရတာရည်ရဲ့ပြီးတော့အမ်ယူပါရှင်အော် agency ကအမတို့ agency ကဒေါ်လာ1000ပေးရတယ်အဲ့အရာကြီးပေါ့နော်ခုနက company ကိုပေးရမဲ့ပတ်စံက1030ရကြတော့အမတို့3နှစ်စာချုပ်ပြေးလို့ရှိရင်အဲ့ပတ်စံကြီးပြန်ရမှာအဲ့အဲ့လိုမျိုးအဲ120လောက်တော့
เตียเตียเราวนเตียเราดูเปลี่ยนทางมาบ่โอเคป่ะมาပြောจินาတော့အမ and 4 and 5ပေါ့เนาะတက်မယ်ဆိုလို့ရှိရင်အဲ့ဒီ package တန်အများတော့အပြင်အဲတလောက်ကိုတသိန်းခွဲပေါ့เนาะတလောက်တသိန်းခွဲနဲ့သုံးလတက်ရတယ်ပေါ့เนาะသုံးလတက်ရတယ်เออไอ้ยังกูมาณีแม้ณีเซ่ซ้าเซ่มาป่าเว้ยเนี่ยตะนั้นจิตินตะเต็งคว่ําปะเนาะ3ล่ะ3ล่ะเนี่ยพี่รออมารัวจ้ะรอเอเจนซี่เนี่ยฉิบไปตัวรอเอเจนซี่ค่าไปอ่ะดอลลาร์1000ปะเนาะไอ้ห่ารออาจารย์พิงกงเนี่ยเตยปะเนาะอุ๋มาคอมพานีเนี่ยเอจอยน์ไปตัวรึရှင်เนี่ยจันเนี่ยวินยินค่าดิบาเนี่ยก็คอมพานีอ่ะณีไปรอมาเอปะทะซะไปไซต์ไปอ่ะปะเนาะအမတို့ကကုံကုံနီနဲ့မ join ခင်မှာကုံကမှာကတန်တန်းကြီးရှိရယ် and 5 and 4ကိုတက်မဲ့တန်တန်းကြီးရှိရယ်ဘောနော်ဟာယူတိုင်းပြောပြဆိုလို့ရှိရင် agency ကဘောနော် agency ကပြင်ရမှာလည်းရှိရယ်ဘောဒါကတော့အမတို့ကုံနီနဲ့ချဲ့လို့ရှိရင်ကုံကြမဲ့စေဘောနော်အပြင် agency တွေပါတယ်အများကြီးရှိရယ်ကဲ၍အပြင် agency တွေပါတယ်နဲ့ချိတ်မယ်ဆိုလို့ရှိရင်တို့တက်မှတ်ထားတဲ့ဟာ visa အလိုက်ပေးရမှာဘောနော်ဟိုမှာကိုက training visa နဲ့သွားမယ်ဆိုလို့ရှိရင်ဒေါ်လာ1800ပြရမယ်ဒါမှမဟုတ်တခုတည်းကျွမ်းကျင်အလုပ်သမားဗီဇာနဲ့သွားမယ်ဆိုလို့ရှိရင်ဗီဇာက1500ဒါတော့အကြမ်းဖျင်းဒေါ်လာ1500ပေါ့နော်ဒါတော့အကြမ်းဖျင်းကိုမှပြင်ထားမယ်ဟာပေါ့နော်သွားမယ်ဆိုလို့ရှိရင်တန်းန်းကြီးရှိမယ်ဒီအေဂျင်စီဖရီးရှိမယ်ပေါ့နော်ဒါတော့ကိုကနေပြီးတော့ပြင်ထားမယ်ဝေးကြီးတယ်ပေါ့နော်ဟုတ်ကဲ့ပါမဆိုတော့ဒီဂျပန်ကိုသွားဖို့ပေါ့เนาะပြင်ဆင်နေတဲ့သူတွေလည်းဒီ process before ပေါ့เนาะအရှိပိုင်းပြင်ဆင်ရမယ့်အချက်ကလေးတွေကိုဒါညီမတို့ Miss Agribina အနေနဲ့တော့တက်နိုင်သမျှအောက်နှုတ်ပြီးတော့မေးပေးထားတာပေါ့ဟောဟုတ်ကဲ့ပါအမအဲ့ဆိုတော့အမတို့ဒီ process တွေအကုန်ကျော်ဖြတ်ပြီးတော့ပေါ့เนาะဂျပန်နိုင်ငံရောက်သွားပြီဆိုတော့ညီမနိုင်ငံမှာနေထိုင်ရတဲ့ lifestyle နဲ့ဂျပန်မှာနေထိုင်ရတဲ့ lifestyle ပါကွာတလေးဆိုတာရယ်ပြီးတော့အဓိကအလုံးနဲ့သွားတာဆိုတော့ပေါ့နော်ဂျပန်နိုင်ငံရဲ့ site တွေအလုံးကအမတို့ဘယ်လိုကဏ္ဍတွေမှာလုပ်ရတယ်ဆိုတဲ့ဟာလေးပေါ့နော်ဟုတ်ဘယ်လို industry တွေမှာလုပ်ရတယ်ဆိုတာလေး share ပြီးလုပ်ပေးပါအောင်ရှင်ဟုတ်မာရေးပြောလိုက်မယ်နော်အဲဂျပန်နိုင်ငံနဲ့မြန်မာနဲ့ပါကွာလေဆိုအမတို့ဒီစားစားရောက်ချင်းတော့အခက်ခဲအစားတော့ဝင်တော့အစားတော့ကလုံးဝအဆင်မပြေဒီကအစားတော့ဒီကဒီမှာငရုတ်တီးရလေမရှိတဲ့လောက်ကိုရှာတာအရင်အစားတော့ရင်ချူပြီးတော့အဲ့လိုမျိုးလုံးဝစားမဖြစ်တာမျိုးအမတို့ကဆက်ဆက်ချင်းအမတို့ဒီရောက်တော့ဟိုတယ်ကွာရန်တီးဝင်ရတာဟောအဲ့တော့ကွာရန်တီးနေရမသိဟိုမလုပ်သေးဘူးဆိုမသိသေးဘူးဆိုလေကွာရန်တီးဝင်ရတော့အဲ့မှာကျွေးအစားတော့ရလုံးဝမစားနိုင်ဘူး9ရက်ကိုဘာမှလည်းမပါသွားဘူးပတ်စံလည်းပတ်စံလည်းကုမ္ပဏီကဟိုကုမ္ပဏီနဲ့မတွေ့ရသေးဘူးကွာရန်တီးရင်ဝင်ရဆိုတော့အဲ့စားတော့ပြဿနာတော့ရှိရပေါ့နော်အခုနောက်ပိုင်းတော့လည်းအသားကျလာပါပြီအသားကျလာကိုယ့်အဖို့တခြားဟိုကိုယ်နဲ့ပါဇက်တွေ့မိဟာလေးချက်စားတာမျိုးအဲ့လိုမျိုးပေါ့နော်အဲ့ဒါရှိမယ်ပြီးတော့အဲအလောက်ကကြတော့အလောက်ကအမအခုကမှို့မှာပေါ့နော်ဒီမှို့စိုက်ပျိုးရေးပေါ့နော်အဲ့မှာကြတယ်အဲ့မှာကြတယ်ဗီဇာတော့ပြောင်းရတယ်အမတို့စလာတော့အမတို့ဝက်ဗီဇာပေါ့နော်အဲဝက်ဗီဇာကိုအမတို့အခုဝက်ဗီဇာကကြောအချိန်မိုးတွေပိုင်းမရဘူးကွာအဲ့တော့အမတို့ဒီတခုတည်းဗီဇာကိုပြောင်းထားရတာပေါ့နော်အဲ့လိုမျိုးပြောင်းထားမှအချိန်မိုးတွေပါလို့လို့ရတာဆိုတော့အဲ့ဗီဇာနဲ့အခုကတော့နေနေရပေါ့နော်အပြင်ကိုကဝက်ဗီဇာပြန်ပြောင်းချင်တယ်ဆိုလည်းပြန်ပြောင်းလို့ရတယ်ပေါ့နော်အဲ့လိုမျိုးရှိတယ်ဒါပေမဲ့ဒီအလုံးမှာတော့လို့လို့မရဘူးတခြားအလုပ်ကိုတော့ပြောင်းရမယ်အဲ့လိုမျိုးရှိတယ်အခုဒီမှာမှုမစီနီယာတွေလည်းရှိရဲတငယ်ချင်းတွေလည်းအမတို့ရွယ်သူတွေ batch တွေလည်းအများကြီးပဲဆိုတော့အစင်တော့ပြေးပါတယ်ဟုတ်ကဲ့ပါမစီနီယာတွေလည်းရှိရဆိုတော့လေအမဒီညီမတို့ဒီ site တွေရဲ့အတိုင်းဝိုင်းပေါ့နော်ရေစင်းတို့စိုက်တိတ်တန်တို့ကနေတွားခဲ့တဲ့အမတို့နဲ့ရွေးသူတကယ်ရှင်းနေအမတို့ရဲ့စီနီယာတွေရောဘယ်လောက်ဝင်းကျင်လောက်ရှိလဲမသိနော်အမအရေးအတွက်ဘယ်နေရာလောက်ရှိလဲရှင်းဟုတ်ဒီမှာအမတို့ကတော့ပေါ့40ကျော်ကျော်လောက်ရှိမှထင်တယ်အယောက်40ကျော်ကျော်ဟုတ်ကဲ့ဟုတ်ဟုတ်မဟုတ်ကဲ့ပါဟုတ်အဲ့ဆိုမတက်စုအနေနဲ့ရောအမဂျပန်နိုင်ငံမှာရောက်တဲ့အခြေအနေလေးရဲ့အမအလောက်ကန်အခြေအနေလေးပေါ့နော်ဟုတ်အမတို့နေရာကကြတော့ဒီလုပ်နေတဲ့ industry မတူဘူးဆိုတာလေဟုတ်ကဲ့ဂျပန်စတားရောက်ရှင်ခံစားချက်ကတော့ဘယ်လိုပြောမလဲလုံးဝအဲ့လိုမတူတော့ဘူးပေါ့နော်အဲဘယ်လိုပြောမလဲနေထိုင်စားတောက်မှုပုံစံတွေလည်းမဟုတ်ဘူးအမကတော့ဘာဖြစ်ဖြစ်စားတဲ့ကမားဆိုတော့အစားတောက်ကတော့အဆင်ပြေရယ်ပေါ့နော်အချို့တွေလည်းစားတယ်အကုန်စားရယ်ဆိုတော့အစားတောက်ကတော့အဆင်ပြေရယ်အဲ့
ไอ้มาจ้ารอแต่เช้าลุยอะไรไอ้ดีจะไปยาวเช่นเช่นลุยไม่หาเรื่องสูตรเช่นเนี่ยดีพุ่มเส้นกัดในบาร์ในบางก้องในบาร์ในลุยบ้างไอ้หาเรื่องจ้ารอกงนี้เนี่ยตัวละที่ที่อามาลูกกงนี้เนี่ยมาหมกเนาะแต่เช้ากงนี้ตัวคุณเต้พิศานเนี่ยตัวละโซลูชันแต่ค่ะแต่เช้ากงนี้อันนี้เป็นกงตาวันอยู่วิโรเปียบ้านนนท์ในไทยซาตาวมูมาดูพิมเลยสองในบาร์เองอาดาบะสาบ้านนนท์กงนี้ในบาร์เนี่ยซีซันเปียซาตาวเสียอย่างกว่าเรายาวๆเช่นมาเนาะอย่างน้ำย่อเลยบ้านนนท์ยามาก็ซีนงเนี่ยตัวบีรอมาซีเวียสโรลีเออๆตะคูละชิอะคูอะม่าลงนี่ล่ะจ้ะรอเคียวโตปะเนาะเคียวโตจูโตเนนี่แหละลงนี่ล่ะก็จ้ะรอမျိုးစေ့ကုမ္ပဏီမှာပေါ့เนาะမျိုးစေ့ကုမ္ပဏီမှာသူကจ้ะรอ green house တွေပါနေဆိုင်တယ်ပေါ့เนาะအဲ့ထဲမှာအပင်ဆိုင်တာတွေအပင်စဆိုင်ရနေမှာစဒီရိတ်သိမ်းတာအဆင့်ထိလုပ်နေရတယ်ပေါ့เนาะအခုမှစဆိုင်အမားတို့အလုံးဝင်လာကအခုမှတလအကျော်ကျော်ပဲရှိသေးတယ်ဗောနော်အဲ့မျိုးစိတ်ကုမ္ပဏီမှာကျတော့အလုံးကတော့အဆင်ပြေရယ်ဗောနော်အထက်လူကြီးတွေကလည်းသဘောကောင်းတယ်အဲခုနပြောလို့ဗောနော်ဂျပန်စကားဘယ်လိုသူတို့နဲ့ communication ပို့ပြီးတော့မှယူနိုင်တော့ပို့ကောင်းတယ်ဗောနော်အဲကြောင့်မို့ဂျပန်စကားကိုပို့ပြီးတော့မှအများကြီးလေ့လာကြပါလို့ဟုတ်ကဲ့ပါမဟုတ်အဲ့ဆိုညီမတို့ဖက်ကပြင်ဆင်ထားတဲ့မိကုံကတော့ဒီအဓိကပေါ့နော်မသွားခင်ပြင်ဆင်ရပုံနဲ့ဟိုမှာနေရတဲ့အခြေအနေကိုတော့အဓိကပြင်ဆင်ပြီးတော့မေးထားတာပေါ့နော်ကျန်သား